ဒီနေ့ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာတော့ကျွန်တော်တို့အဝေးရနေပြီးတော့သင်တန်းသားနဲ့ဆရာနဲ့ကြားမှာကျွန်တော်တို့စာတွေဝင်ပြီးတော့ပြင်ပေးဖို့ software တွေ install ဝင်လုပ်ပေးဖို့ ਨੇ ကျွန်တော်တို့ဒီ computer ကိုလှမ်းပြီးတော့အဝေးရနေထိ ंछ ုပ်ပြီးတော့စာသင်ပေးနိုင်ဖို့အတွက် team viewer software ကိုအသုံးပြုနည်းများကိုသင်ကြားပေးမှာဖြစ်ပါတယ်။ team viewer software ကိုကျွန်တော်တို့ Google ကနေပြီးတော့ရှာလိုက်ပါမယ်။ team viewer ကိုကျွန်တော်တို့ဆွဲချပါမယ်။အဲ့တော့ကျွန်တော်တို့ window အတွက်ဆိုရင် window အတွက် app အတွက်ကျွန်တော်တို့ကိုင်းဆိုင်ရာ team viewer software ကိုဆွဲချလိုက်ပါပဲ။အဲ့တော့ software ကိုကျွန်တော်တို့ install လုပ်ပါမယ်။ကျွန်တော်တို့ဆွဲချထားတဲ့ team viewer software ကို install လုပ်ပါမယ်။ administrator အနေနဲ့ run ပါ။ကျွန်တော်တို့ setting ကတော့ကျွန်တော်ပုံမှန်ပြတဲ့အတိုင်းပဲရွှေ့ပေးလိုက်ပါမယ်။ဒါဆိုရင်အခုဆို installation process ပြီးသွားပါပြီ။အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် your ID ဆိုတာရှိပါတယ်။ဒီ ID နဲ့ဒီ password ကတခြား computer ကနေပြီးတော့ကျွန်တော်တို့ computer ကိုလာချိတ်ဆက်ခြင်းလဲဆိုလို့ရှိရင်ပေးရမယ်။ user name နဲ့စပွဲသဘောမျိုးဖြစ်ပါတယ်။ကျွန်တော်တို့ကအခုတခြား computer တစ်ခုကျွန်တော်တပည့်တစ်ယောက်ကိုကျွန်တော်လှမ်းပြီးတော့အဆက်အသွယ်ယူပါမယ်။ဆိုဆိုရင်အခုညီလူနေတဲ့ចောင်းသားကိုသူ့ရဲ့သူ့ ID နဲ့စကွဲကိုကျွန်တော်လှမ်းတောင်းလိုက်ပါပြီ။သူ့ပေးတဲ့ ID ကိုကျွန်တော် ID box ထဲထည့်ပါမယ်။ copy ပြလိုက်ပါမယ်။ပြောကျွန်တော်ချိတ်ဆက်လိုက်ပါမယ် password ကိုကျွန်တော်သုံးပါမယ်ဒါဆိုလို့ရှိရင်သူ့ရဲ့ computer ကိုကျွန်တော်ဒီဘက်ကနေပြီးတော့ဝင်ရောက်ပြီးတော့ထိ ंछ ုပ်လို့ရသွားပါပြီအဲ့တော့သူ့ရေးလက်စာ program ကျွန်တော်ဝင်ပြင်ပါမယ်ဆေးလုပ်ပါမယ်ဒီထဲမှာကျွန်တော်ပြင်ရင်လိုပြင်လို့ရပါတယ်ပြီးရင်ကျွန်တော် brand ဘူးအတွက်ဆိုလို့ရှိရင် GCC ရှိမရှိစမ်းကြည့်ပါမယ်စမ်းလို့ရပါတယ်ဒါဆိုရင်ကျွန်တော်အဲ့ program လေးကိုကျွန်တော် ESP ထုတ်ပါမယ်ရှိပြီးသားတွေဖြတ်လိုက်ပါမယ်ဒါတူ computer ထဲမှာဖြစ်နေတာဖြစ်ပါမယ်ဘူနေတရားရနေကြည့်မယ်ဆိုရင် mini node ESP ထွက်လာပါပြီအဲ့တော့တာတူ program လေးကိုပြင်ပြီးပါပါတယ်အဲ့တော့ကျွန်တော် computer တွေက file တွေကိုလည်းသူ့ computer တွေကိုလှမ်းပြီးတော့ပို့ပေးလိုက်လို့ရပါတယ်ကျွန်တော် computer တွေက photo တစ် file ကိုသူ့ computer တွေကိုကျွန်တော်လှမ်းထည့်လိုက်ပါမယ်ဒရန်ဒရောလုပ်ပြီးတော့သူ့ကွန်ပျူတာကိုကျွန်တော်တန်းထည့်လိုက်ပါပြီ။သူ့ကွန်ပျူတာထဲကိုဝင်သွားပါပြီ။ဒါသူ့ရဲ့ကွန်ပျူတာပါ။ဒီနေရာမှာဝင်သွားပါပြီ။လက်လက်ဖြတ်လို့လည်းရပါတယ်။
တ်တော့ကျွန်တော်ဒါလေးအကုန်လုံးကိုထိ ंछ ုပ်ပြီးတော့တင်ကြပြီးလို့ရပါတယ်အဲ့တော့ကျွန်တော်တို့အချင်းချင်းဆွေးနွေးတဲ့အချိန်မှာဖြစ်စီမရှင်းတာဖြစ်စီဆောင်ရွက်ပေးဖို့အတွက်ဆိုလို့ရှိရင်တီးဖြူအောင်တုံးလို့ရတယ်ဆိုတာကိုကျွန်တော်တို့အတိပေးနေတယ်ဒီကောင်ချုပ်လိုက်ပါတယ်